อาลงเมงกลาบาเลเป็นเมมบามยาอาลงพยาตะคินลูโรชิลุออนไลน์อาเพียงจีสุนาทางไหนต่อพยาชิตต่อตาตมีมีอาลงคุตลอจนรบว่ากุชิงช่องเนต่อโควิด-19 กัดเบมากินไว้ไหนบาเซดีกัดเบสุจีเยอันเดรกูยินสันจอลว่าไหนบาเซลูกเอาไว้กันในปีรถเมตตาปูสุดทางเปบาเรคุตลอมาจนัว Prophet Elisee อันเอาไปนำไม่เล็กนากุชิคันปีรถเดตนาเตียรอไว้หัดเตะขันเดชิงผิดบาเรสระดีเนมาเลเบ Prophet Elisee พิวรองมุเกโดอันเอาไปนำไม่เล็กนาเทกะตะคุกูเชคันปีรถเดตนาใจช่วยผู้เป็นสินทาบาเรย้อยเชตาเรจันไปกา Second Kings chapter 2 verse 23 to 25ผิดบาเรดมะยาซวันสะดุทาสองอาคารจีนิดอังเงินนัสเซตงกันในปีรอนัสเซงาไดนางผิดบาเรย้อยเชตาเรจันไปท้าวราพยาตะคินินอกกับปัดดอกูอตุตูนาทองยาอ๋อ General text กูพัดมาผิดบาเรทูมิวมาเบลตามิวต้องเปลี่ยนย้อยขยี้ตัวเช่นด้วยลูลินพิวโดดีมิวเทก็ทวดย้อยไทยเปียงจีเจ็ดองค์โลไทยเปียงจีเจ็ดองค์โลหูเกยเยเจอีเอลิเซดีเล่จีปีมาท้าวราพยาอีอักขวัญเนจิงสูตะเพียนท้าวราพยาอีอักขวัญเนจิงสูตะเพียนวันมานักอังดาวดีโตเทกะทวดย้อยลูลินพิวเล่ใจนายกดาวกูไก่ตัดเลยทูมิวมาการเมลาตองเต้าละกังทูตองมาสมาริมิวเต้าละกังอสินตานตัวพัดตัวเรนนกปัดดออาเพียงจานาตุเตียวสิตานกูพยาตะขินติดตะพังกังจีเปบาเซอาเมน Our topic for today is weird chastisement weird chastisement ทูสร้างไทยลันพวยกองโตสู่ทรงมาเชนอาจารย์ผิดบาเรดาเทปูสินเอาจนเราเปียวไม่สู่ลุสิยินทูสร้างไทยลันพวยกองโตทรงมาเชนอาจารย์ตยาโรผิดบาเรทูสร้างไทยลันพวยกองโตทรงมาเชนอาจารย์ตยาโรผิดบาเรดีนี้ย้อยเชตาเรจันไปหาสู่ลุสิยินจนเรา difficult scripture เทมาป่าบาร์อิมดานมาอันเน็ตพุ่นผู้แค่เดจันไปเทมาป่าบาร์ดังจากดีจันไปกูอันเน็ตพุ่นดอกไม้สุโลสิยันตัวแยก context กูจนเราเล่นลูสุลุมายาบู context กูอุตส่าห์ปฐมเนเน่เปียวไม้สุโลสิยันดีอันเอาพุ่นนั้นไม่เล็กนาเปียวเราเดอชิงอคาตามายาสุลุสิยันนามิตูคัดสินพิดากุเตคันบา Prophet Elisee เสียจี Prophet Elijah คอรมุชินคันปีเรนเอามาหน่วยถวยตุเสียจีตาวันอาลงกู Prophet Elisee กะยูปีโรตาตนาโรมาสาดินปีรอตาจีเลโตตาวันเนปาวันเดชิงผิดบาร์ดอก Prophet Elisee กู primary prophet เทมาปาบาร์จันทปกุริกา primary prophet ลูกเปียวบาร์อดีตเบกากันนาอู prophet ดีผิดบาร์ตัวเราอชิงคาตามายากาดินเนจนเรา grace period เจจูโรกาลาอชิงอคาตามายาในมาดูบู Prophet Elisee ดอชิงอคาตามายามาสุลุสิเยท้าวราพยาตะคิงกาตุโรตัวเลยาในยาได้มาตุโรอมูโดสองยอดเดในยามาลูยินลูอัตตลู direct
စကားပြောလဲစီတဲ့အချင်းဖြစ်ပါတယ်အလူတော်အမင်းတော်ကိုလူရင်လူအပ်တယ်လို့ direct ပေးတဲ့အချင်းဖြစ်ပါတယ်နော်ကျွန်တော်ဒီနေ့ရွေးချယ်ထားတဲ့ကြံပိုက်ဖတ်သွားခဲ့ပါတယ် Prophet Elisee ကဂျေရီခေါမြို့သူမြို့သားများအတွက်အံ့ဩဖွယ်နမိတ်လက္ခဏာပြုလုပ်ခဲ့ပြီးမှဂျေရီခေါမြို့ကနေပြီးတော့တာတနာခရီးဘဲတယ်ဘဲလတာမြို့ကိုခရီးနှင်ခဲ့ပါတယ်ကျမ်းစာကပြောပါတယ်ဆိုတော့ဖတ်သွားတဲ့ကျမ်းစာပြောပါတယ်နော်ဘဲတယ်မြို့ဝင်တော့မယ်မြို့ထဲကနေလူလင်ပြို42ယောက်ထွက်လာပြီးတော့ဖယားသခင်ရဲ့တန်ရှင်းတော်သူဖယားသခင်ရဲ့ prophet Elisee ကိုထိပ်ပြောင်ကြီးတက်အောင်လို့ထိပ်ပြောင်ကြီးတက်အောင်လို့ဆိုပြီးတော့ကဲ့ရဲ့နောက်ပြောင်တယောခဲ့တာကိုကျွန်တော်တို့ဖတ်စုပါတယ်ဟုတ်ကဲ့ဆိုတော့ကျွန်တော်တို့ဦးဆိုပထမဘဲတယ်ဘဲလတာမြို့အကြောင်းကိုနည်းနည်းလေးကြည့်ရအောင်ဘဲတယ်မြို့ကဣသရေလလူမျိုးတို့ရဲ့ဖခင်ကြီးဖြစ်တဲ့အာဗြဟံအလူတော်အတန်းအမင်းတော်အရာခါနာန်ပြည်ကိုပထမဦးဆုံးတွားရောက်တဲ့အချိန်မှာဖယားသခင်အတွက်ဒီဘဲတယ်မြို့အနီးအနားတဝက်မှာရစ်ပလင်တော်တီထောင်ပြီးတော့ဖယားရှိခိုးပါတယ်ကျမ်းစာမှာတွေ့ပါတယ်ဆိုတော့ခက်ကအဆက်ပြောင်းလဲလာတယ်အာဗြဟံရဲ့သားအိုက်ဇက်ရဲ့သားဂျေကော့ခက်ရောက်လာတဲ့အခါမှာအဲ့ဒီနေရာမှာဂျေကော့ကထူးဆန်းအဲ့မဲ့ကျူပါယုံမင်းတဲ့နေရာဖြစ်ပါတယ်ဒါကြောင့်အဲ့ဒီနေရာမှာဂျေကော့ကကြောက်ထူပြီးတော့ဘဲလတာဘဲတယ်လို့နာမည်ပေးပါတယ်ဘဲတယ်ဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်က House of God ဖယားသခင်ဤအင်တော်ထာဝရဖယားသခင်ဤအင်တော်ဖြစ်ပါတယ်ဟုတ်ကဲ့ဣသရေလလူမျိုးတွေခက်တဲ့ဆက်ပြောင်းလာပြီးတော့သူတို့ရဲ့ prophet ရစ်ပရောဟိတ်ကြီးလေးဖြစ်တဲ့ဇေမွေလခက်မှာဆိုလို့ရှိရင်ဖယားသခင်ဤပရင်တက်တာတော်ကိုလည်းဒီမြို့ဘဲတယ်မြို့မှာထားခဲ့ပါတယ်ဆိုတော့ to make the story short ဣသရေလလူမျိုးတွေအတွက်ဒီဘဲတယ်ကသူ့အဓိပ္ပာယ်က House of God ဖယားသခင်ဤအင်တော်သူ့အဓိပ္ပာယ်နဲ့တူအောင်ဣသရေလလူမျိုးတို့ရဲ့ဘာသာရေးအမည်နဲ့ကြည့်မယ်ဆိုလို့ရှိရင်အထွတ်အမြတ်ထားတဲ့နေရာအထွတ်အမြတ်ထားတဲ့မြို့ဖြစ်ပါတယ်တော့ခက်ပြီးတစ်ခက်ပြောင်းလဲလာတယ်ဣသရေလနိုင်ငံကိုလည်းနှစ်ချမ်းကွဲတယ်မြောက်ပိုင်းနိုင်ငံကိုအာဟပ်ကဘယင်အနေနဲ့အုပ်စိုးလာတဲ့အခါမှာဒီဘဲတယ် the house of God ဖယားသခင်ရဲ့အင်တော်ကို city of idolatry city of apostasy ဖြစ်လာခဲ့ပါတယ်ဝန်နေချေကွေးစွာနော် Bethel the house of God ကအာဟပ်အချင်းအခါတာမယဒီ Elisee တို့သာသနာပြုတဲ့အချိန်မှာဆိုလို့ရှိရင်ဖယားတရားကိုစွန့်ပေးပြီးတော့ဖယားတရားမှဖုတ်ပြန်ချင်း၌ပြောင်းမွေ့တဲ့မြို့ဖြစ်လာခဲ့ပါတယ်ကျမ်းစာမှာဖော်ပြပါတယ်ဒီဟာတွေကြောင့်များမသိဘူး Prophet Elisee ဒီသာသနာအတွက်ထူမြို့ဘဲလတာမြို့ဘဲတယ်မြို့ဘက်ကိုတွားတဲ့အခါမှာမြို့အဝင်မှာနော်လူလင်ပြို42ယောက်ထွက်လာပြီးတော့ဖယားသခင်ရဲ့တန်ဆင်းတော်လူကိုထိပ်ပြောင်ကြီးတက်အောင်လို့ဆိုပြီးတော့
နောက်ပြန်ကဲ့ရဲ့ခဲ့ပါတယ်အင်မတန်လောက်ရဲတယ်နော်ဖယားသခင်ရဲ့ prophet ဆရာတော်ကြီးဒီလိုကဲ့ရဲ့တယ်တစ်ဖက်ကတော့သူတို့ကဲ့ရဲ့ခြင်းအပြင်ကျွန်တော်တို့ prophet Elise ရဲ့ရုပ်ရည်ကိုမှန်ဆလို့ရတယ် prophet Elise ကထိတ်ပြန်မယ်ဆိုတာကျွန်တော်တို့သိနိုင်တယ်ကျန်တဲ့ပုဂ္ဂိုလ်တွေကဒီ prophet Elise ကမွေးရာပါထိတ်ပြန်မယ်ထင်တဲ့လူရှိတယ်လို့တချို့လူတွေကကြတော့သူ့ဆရာကြီးအေလိယခေါ်တော်မူခြင်းခန္ဓာမကြသေးဘူးအဲ့ဒီမှာသူ့တာဝန်အားလုံးကိုဆက်ခံတဲ့အခါမှာသူ့ဆရာကြီးအေလိယကိုလွန်ဆွတ်တဲ့အနေနဲ့ဝမ်းနေခြင်းအထင်အပတ်ဖြစ်ကဒုံများဒုံနေတလားလို့ထင်တဲ့လူကြံတပုဂ္ဂိုလ်တွေလည်းရှိပါတယ်ဘာပဲဖြစ်ဖြစ်ဒီဟာတော့ထားပါအောင်ဒီဘေလတဘေသယ်မြို့ကလူလင်ပြူ52ယောက်ဖယားသခင်ရဲ့တန်ရှင်းတော်လူဖယားသခင်ရဲ့ prophet ဆရာတော်ကြီးကိုဒီလိုတက်ထိုက်ပြောင်ကြီးတက်တုံးလို့ကဲ့ရဲ့တာကအင်မတန်နော်အန်အောဆရာကောင်းပါတယ်နော်ဆရာသမားဆရာတော်လေးစားခြင်းယူသေးခြင်းလုံးဝမရှိဘူးဘာကြောင့်ဖြစ်မလဲကြမ်းတဲ့ပုဂ္ဂိုလ်တွေကအကြောင်းကိုလဲလာတဲ့အခါမှာသူတို့မိပါရီအဲ့ဒီအချိန်အခါမှာဖယားတရားကိုစွန့်ပေးပြီးတော့ဖယားတရားမှာဖုတ်ပြန်ခြင်းအမှု၌ပြုံမွေ့နေတဲ့မိဘတွေရဲ့စူးမှုခြင်းကြောင့်ဖြစ်တယ်လို့ပြောပါတယ်မှန်နိုင်ပါတယ်မိတ်ဆွေမိဘတွေကဖယားတရားနဲ့ကင်းဝေးနေမယ်ဆိုရင်တာသမီတွေလည်းဖယားမရှိတရားမရှိဖယားကိုကယုမဆိုင်တရားတော်ကိုအလဲမထားဖို့လွယ်လည်းဖြစ်ပါတယ်သူတို့ prophet ဆရာတော်ကြီးကိုကဲ့ရဲ့တဲ့စကားကနော်ရခိုင်ပြည်ဖက်စကားနဲ့ဆိုရင်ပူဆိုးတလားလို့ထိတ်ပြုံဂရီတာအောင်လို့ပုံစံမျိုးဖြစ်မှာပေါ့ဆိုတော့ဒီမှာထိတ်ပြုံကြီးတက်အောင်လို့ဆိုတဲ့စကားကိုကျွန်တော်တို့တခြားကျမ်းစာ English ကျမ်းစာတွေဖတ်တဲ့အခါမှာ go up ထိတ်ပြုံကြီး go up လို့ရေးထားပါတယ် version NIV မှာတော့ get out ဖြစ်ပါတယ်အတိတ်ပဲကရှင်းပါတယ် prophet ဆရာတော်ကြီးသူတို့မြို့ထဲဝင်တာကိုသူတို့ကမကြိုက်ဘူးအဝင်မခံဘူးငင်းပေတယ် prophet ဆရာကြီးကိုစွန့်ပေတယ်မဝင်မလာနဲ့ထိတ်ပြောင်ကြီးခမည်းကိုအလိုမရှိဘူးပြောတယ်လို့ဖြစ်တယ်ဆိုတာကျွန်တော်တို့ပြောရင်မမှားလို့ဘူးတင်ပါတယ်နောက်တချို့ကြမ်းတက်ပုံကိုယ်တွေကတော့သူတို့က go up လို့ပြောတာကအတိတ်ပဲကတေသွားပါတော့ဆိုတာနဲ့တူတယ်တဲ့ဘယ်လိုဖြစ်တယ်လဲမဲကောင်းမဲနိုင်တယ် go up နော်အတိတ်ပဲကခမည်း prophet Elise ရဲ့ဆရာကြီးအေလိယလို့ပြန်သွားတော့ခေါ်တော်မူခြင်းခံတော့ဆိုတဲ့သဘောလို့ကျန်တဲ့ပုဂ္ဂိုလ်တွေကယုံကြည်ပါတယ်အကြောင်းက prophet Elise ကမသေးဘဲနဲ့ထာဝရဘုရားသခင်ကလေရှင်နှမောင်းကိုအသုံးပြုပြီးတော့အထံတော်တော့ခေါ်တော်မူခဲ့ပါတယ်အဲ့လိုတင်ရဲ့ဆရာကြီးလူတင်လိုက်တော့ဒီမှာမလာနဲ့လက်မခံဘူးထိတ်ပြောင်ကြီးလို့ဆရာတော် prophet ဆရာတော်ကိုနောက်ပြန်ကဲ့ရဲ့တယောခဲ့ပါတယ်နောက်ဖတ်တော်တဲ့ကျမ်းစာမှာဘယ်လိုပြောတယ်လဲ prophet ဆရာတော်
အဲလီဆေကလည်းသူတို့ကိုစစ်စစ်ကြည့်တယ်ကျမ်းစာကပြောပါတယ်စိတ်ဆိုးတာလည်းပါကောင်းပါမှာပေါ့ဆရာတစ်ပါးကိုလူလင်းပြူလက်စစ်နှစ်ယောက်ကဒီလိုနောက်ပြန်มาတော့အန်အောမှာပေါ့စစ်စစ်ကြည့်တဲ့အခါမှာကျမ်းစာကပြောပါတယ်ထာဝရဘုရားသခင်ရဲ့အခွင့်တော်အားဖြင့်သူတို့ကိုကျင့်ဆိုတယ်လို့ပြောပါတယ်နော်ဒီမှာလွယ်လဲနဲ့ prophet ဆရာတော်တစ်ပါးကတခြားလူတွေကျင့်ဆိုတာကျင့်စာတိုက်တာမှန်တလားမှားတလားလုံးဝမှားတယ်မမှန်ဘူးကျွန်တော်တို့တမန်တိကျမ်းကိုဖတ်တဲ့အခါမှာယေရှုဖယားကဘယ်လိုတင်ပေးတယ်လဲနော်ကလစ်စာမချီဖို့ sorry မိမိရန်သူကိုတောင်စုတောင်းပေးဖို့ကျမ်းစာမှာပြောပါတယ်ဆိုတော့ prophet Elise ကအမှားကြီးဒီမှာလောက်နေလို့လားဒီလိုတွင်းတော့မှန်တယ်လို့တော့ကျွန်တော်ပြောတယ်သူ့အချင်းအခါသူတို့ context အဲ့ဒီအချင်းအခါတာမယမှာဆိုလို့ရှိရင်ထာဝရဘုရားသခင်ကသူရဲ့ဆရာတော်ဒီ prophet ဒီကိုလူရင်လူအပ်တယ်လို့ direct စကားပြောအမင်းတော်ပေးတဲ့အချင်းအခါတာမယဖြစ်ပါတယ်ဒါကြောင့်ကျမ်းစာမှာဘယ်လိုဖော်ပြတယ်လဲထာဝရဘုရားသခင်၏အခွင့်တော်အားဖြင့်ဆိုတော့ဒီမှာဒီရှုသွန်တော်လူလင်ပြူလက်ဆက်နှုတ်ကျင်းဆဲတယ်လို့ကျင်းစာတိုက်တယ်လို့ဒီဟာထက်လောက်အောင်ပြောမယ်ဆိုလို့ရှိရင်စိုးဆုံးမတဲ့လူကဘုရားသခင်ဖြစ်ပါတယ်အဲလီဆေကသူတို့ကိုဒီလိုတက်ကြည့်တဲ့အခါဘုရားသခင်ကငုံမယ်အမင်းတော်ပေးမယ်ဆိုတဲ့တဲချတယ်အခွင့်တော်အားဖြင့်လူငယ်လက်စစ်နှစ်ဦးသူ့ကိုကဲ့ရဲ့တော်လူငယ်လက်စစ်နှစ်ဦးကိုကျင်းစာတိုက်ပါတယ်သူ့ကျင်းစာမှာဘာပါတယ်လဲကျမ်းစာမှာဖော်ပြမထားဘူးနင်တို့ကြားကြိုက်သေးမစေလို့ပြောသလားဘယ်လိုပြောတယ်လဲဘာမှကျွန်တော်တော့မသိဘူးဘယ်လိုဖြစ်လာတယ်လဲချက်ချင်းတိုးထဲကဝတ်ဝန်မနှကောင်ထွက်လာပြီးတော့ရှုသွမ်းတော်လူလင်ပြူလက်ဆက်နှုတ်ကိုကြိုက်တတ်တယ်လို့တမန်ကျမ်းစာမှာဖော်ပြထားပါတယ်ကြိုက်တတ်တယ်ကျွန်တော် English ကျမ်းစာကိုကြည့်ရင် kill kill မတုံးဘူးဘာတုံးတယ်လဲ tear tear နောက်တစ်ချို့ version မှာဆိုရင် maul maul တုံးတယ်အတိတ်ပဲကဒီဝတ်ဝန်မနှကောင်ကရှုသွမ်းတော်လူလင်ပြူလက်စနှုတ်ကိုနော်အစိတ်အမွှားကုတ်ဖဲ့တယ်ကြိုက်ဖဲ့တယ်ဆိုတဲ့သဘောတက်ကြောက်ပါတယ်နော်ထိတ်လက်ဖွယ်ကောင်းတော်ဆိုဆုံးမခြင်းဖြစ်ပါတယ်ကျွန်တော်ကတောမှာမွေးတယ်တောမှာကြီးပြင်းတယ်ဆိုတော့ကျွန်တော်တို့ရွာသားတယောက်ဝတ်ဝန်ကြိုက်ခန္ဓာကျွန်တော်မျက်စိနဲ့မြင်ဘူးတယ်ကျွန်တော်ရွာအနီးအနားမှာဝတ်ဝန်ကြိုက်ခံတဲ့လူသူတို့ချက်ချင်းတော့မတည်ဘူးဝတ်ဝန်ကြိုက်တာခံပြီးမှနှစ်ပေါင်း20 30အသက်ရှင်တဲ့လူကျွန်တော်လူ2ယောက်တိတယ်တော့ဝတ်ဝန်ကြိုက်တော့မှဝတ်ဝန်ရဲ့ခြေတီးလက်တီးတွေကိုတုံးပြီးတော့သူတို့ကိုအစိတ်အမွှားနော်ကုတ်ဖဲ့တယ်မျက်စိဆောင်သွားတယ်ပစတ်ဆောင်သွားတယ်နော်ဒုခေါင်းမှာအနာတရဖြစ်လို့လမ်းမှမလျှောက်နိုင်တော့ဘူးလူရှင်မမီတဲ့လို့ဖြစ်လာပါတယ်ဒီစူသွန်တော်လူလင်ပြူလက်ဆက်နှစ်ယောက်တကယ်ချက်ချင်းတည်မယ်လို့ကျွန်တော်မထင်ဘူးဒါပေမဲ့သူတို့အားလုံးလူရှင်မမီတော့တဲ့ဘဝရောက်လာပါတယ်မိတ်ဆွေဘာကြောင့်လဲမှတ်ထားပါကျွန်တော်တို့တမန်ကျမ်းစာစာလံ105အငယ်15မှာ
ซาลันเตียงาอังเงจะเสงามาบิดติขันต้องงาอีโปรเฟตดกูมาที่ไข่เน่ท้าวราพยานนอกกปัดดอสิบาร์ท้าวราพยากะงาบิดติเปโตอมูรอซองเสียเสียมาเสียรอดีกูมาที่ไข่เน่ปาบาร์มัทไทยมัทบาองจันรกวัดพิวยาจานขันจีนัสเซชออังเงนัสเซตินัสเซนี่เนาะเต้าจานจานขันจีตงอังเงตงเสตงเสเลมาพยาตะคิงกูเส้นจินเป็ดพิวโตเนียดีจิงดองมูชินสีโตเนียพิจังพยากะลูอาจินตะเยมียกูตังเสลุดเมจังตอตรียสันมียกูตังเสลุดเมจังตุโรกุสุสุงมาเมจังพอเพียทาบาเรไม่สวยดีเนเดตนาอาเพียนบาติงขันสามีตินยูนายตะเลบาติงขันสาตินยูเนบิเลมีกุสิจอบาดีเนเดตนาอาเพียนจนรติงขันสามีจีตินยูนายเนเทมาจนรนักคู่ให้ไล่เหล่าทินบาเรปัทมัตตะคู่เตจานาทองบาพยาตะเข็นเบ็ดเตขันโตตูมียกูปิดมาสอกาชินดีพยาตะเข็นอาปิดมาสอกาชินพิจังเปลี่ยนเปียวไหมพยาตะเข็นเบ็ดเตขันโตเสียมามียกูปิดมาสอกาชินดีพยาตะเข็นอาปิดมาสอกาชินพิจังดาจังไทยลันพวยกางโตสุสงมาเชนขันนันจังจันโรทูอมัวยากูเวยมาช่างติดจังติงขันซาตินอยู่ในบาร์เรโตโตโลจันเอาเปียวชินเนอัดตุรอตริธาผู้ลูเรคู่แคดมาตังกาอัดตุเสียรออัดตุรีจันโรอเมียจีสิไงเดพยาตะเข็นเบ็ดเตเปชินมาสิเบเนคริสเตียนเฟลสิปตะคุโอสองลูยาเรพยาตะเข็นเบ็ดเตเปชินมาสิเบเนเจียนสาจังตีทองลูยากองยาเมพยาตะเข็นเบ็ดเตเปชินมาสิเบเนตยาโฮเรลูดมาเซียเล่าดาเลสิกองสิไนเดดีเดตนากะบาเปียวตะเลโซเยนพยาตะเข็นเบ็ดเตเปโตตูมียกูปินมาสอกาชินดีพยาตะเข็นอาปินมาสอกาชินพิจารพยาตะเข็นทามาไทยลันพวยสุงมาชินขานันจังติงกันซาตินอยู่ในบาร์เรดุติยาเชมีขินลองเมียพักขินลองเมียอทุตะพินดีเนมีขินพักขินเมียเตพิดบาร์เรมีขินพักขินโดเยตาตมีอปอมาจันโรลวนมูชินสูมูชินกะตาตมีเราบอกว่าสิทใจบอกว่าด้วยสูจูกองจูอาจาจีพิเศษสุราจันโรที่พูดลูบาร์เบลตามิวตา Prophet เอลิเซเยอชิงอคาตามายามาพยาตยากุสุนเปปิโรพ่อเปลี่ยนเช่นนั้นเปียวมวยตัวตุรีตัวเรามีบาริกาผิดเด็ดเจ้าตาตมีริกาสู้ตัวโตลู่ลินเปียวเลสเซนอูอาจารย์ดินเดตนาผิดบาร์ดาเจ้ายันเนมีบามียบาเบผิดตาตมีริอัตว์ปงอุปมากางผิดผูกติงกันสาผิดบาร์นาวทรงนี่คงไปมายันเนเดตนาหาสุลสิเยนทูซานไทยลันพวยกางโตสู่ทรงมาเชงอาจารย์ผิดบาร์พยาตะเข็นทานโรปามาทูซานไทยลันพวยกางโตสู่ทรงมาเชงผิดบาร์บาจังผิดตะเลนัดเช็ดสิเรปัทมาตะเช็ดกาพยาตะเข็นเบ็ดไตเปโตโปรเฟตกูเกเจโตสู้ตัวลุงเงียเบลตามิวมาสิเดเบเทลมิวมาสิเนเร
ဒုတိယချက်ဖယားတရားကိုစွန့်ပယ်၍ဖုတ်ပြန်သောမိဘများဘယ်လတမြို့မှာရှိတယ်နှစ်ခုစိုးသွမ်းသောလူလင်ပြုံများဖယားတရားကိုစွန့်ပယ်သောမိဘများရှိတဲ့အတွက်ကြောင့်ဒီဘယ်လတမြို့သူမြို့သားများအတွက်ထူးထူးဆန်းဆန်းထိတ်လန့်ဖွယ်ဆိုဆုံးမှချင်းခံစားပါတယ်တော့မိတ်ဆွေဒီနေ့မိတ်ဆွေနဲ့ကျွန်တော်အသက်တာကိုလည်းကြည့်ရအောင်ဟုတ်ကဲ့ဘယ်လတ the house of God ဖယားသခင်ရဲ့အင်တော်ကို the house of idolatry the house of apostasy ဖြစ်လာတဲ့အခါမှာဒီလိုဆုံးမခြင်းရောက်လာခဲ့ပါတယ်ကျွန်တော်တို့ယုံကြည်သူတွေကျွန်တော်တို့ယုံကြည်သူအင်ထောင်မိသားစုကဖယားသခင်ကင်းအောင်ရ၏ဖြစ်ပါတယ်အဲ့ဒါကိုဖယားတရားတော်စွန့်ပယ်တော်၏ဖုတ်ပြန်တော်၏မဖြစ်တင်ဘူးဒီလိုသာဖြစ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီဘဲတယ်မြို့သူမြို့သားတို့လူထူးထူးဆန်းဆန်းထိတ်လန့်ဖွယ်ကောင်းတော်ဆူဆုံးမခြင်းများခံစားနိုင်ပါတယ်ဒါကြောင့်ထူးအမှုတော့ကိုဝေဝေကရှောင်တင်ကြောင်းယနေ့မှစ၍ဇဒနာ၃ပါးဖယားသူဤတရားတော်သူဤအမှုတော်ဆောင်တော်ဆရာတော်တို့ကိုအိုးထိတ်ထားတတ်တော်သူများယူသေးလေးစားတတ်တော်သူများဖြစ်ဖို့အတွက်အားလုံးကိုတိုက်တွန်းချင်ပါတယ်ဘုရားသခင်အားလုံးကောင်းချီးပေးပါစေအားလုံးအတွက်ဆုတောင်းပေးပါမယ်ဆုတောင်းရအောင်ကျေးဇူးတော်ရှင်ထာဝရဘုရားရှင်ဒီနေ့သေတနာအားဖြင့်ဂျာနာတော်သူတရုတ်စီတန်းအတွက်ထိမိလဲဆရာမဟုတ်ပဲနဲ့တီဆုပ်ဆရာကောင်းကြီးမင်္ဂလာဖြစ်စေတော်မူပါကျွန်တော်တို့ဒီ online ဒေသနာကိုကြားလာတော့ဖယားချစ်တော် LFM member များအားလုံးကြည်စုနားထောင်နေတော့ဓမ္မမိတ်ဆွေများအားလုံးအတွက်ဆုတောင်းပေးပါတယ်သူတို့ဘဝကိုဘယ်ဥပတ်ဖြစ်စေနိုင်တော့လူမျက်စိနဲ့မြင်နိုင်တော့အန္တရာယ်ပေါင်းစုံလူမျက်စိနဲ့မမြင်နိုင်တော့အန္တရာယ်ပေါင်းစုံမှာကိုယ်ကစောင့်ထင်းတော်မူပါအထူးသဖြင့်ယနေ့ကျွန်တော်တို့ဘဝကိုချင်းချုံနေတော့ COVID-19 ကတ်ဘေးမှာကင်းဝဲခြင်းကင်းလွတ်ခြင်းများပေးတော်မူပါဒါတင်မကဘဲနဲ့ဒီနေ့ offering အလှူငွေကိုလည်းလက်တော်ဝေတော့အနန္တစကပါ၏ဘေလူတော်တာသမီတူတရုတ်စီရဲ့အပေါ်၌ကတိတော်အတိုင်းပြန်လေရွယ်ကောင်းကြီးပေးတော်မူပါဤတော့တစ်ဖက်တမေတ္တာအဖြစ်ချစ်တော်မူခဲ့သောဖခမဲတော်ဤမေတ္တာတော်သည်တော်၎င်းယေရှုခရစ်တော်ဖယားဤကျေးဇူးတော်သည်တော်၎င်းတန်စင်တော်ဝိညာဉ်တော်ဖယားဤမေတ္တာရဖွင့်ခြင်းလမ်းပြပို့ဆောင်ခြင်းတော်သည်ဒီနေ့ online ဒေသနာကိုနားထောင်နေသောဖယားချစ်တော်သားသမီးတူတယောက်စီအသက်တာ၌ဒီအချိန်မှစ၍ကာလအရှင်အဆက်ဒီစီတည်နေပါစေသော Amen God bless you all အားလုံးဖယားသခင်ကောင်းချီးပေးပါစေ